ကိုသားစိုးကုလိုကျွန်တော်တို့ဗီဒီယိုလာပြီးတော့တွေ့ဆုံမြင်ရွေးပေးတဲ့အတွက်ကြောင့်မို့ကျေးဇူးများကြီးတင်ပါတယ်။မကြခင်မှာပဲကိုသားစိုးအနေနဲ့ Australia Vienna ကိုသွားပြီးတော့ဖြောပြေးခီးစဉ်တစ်ခုရှိတယ်လို့ကြားရခင်ဗျာ။အဲ့ဒါနဲ့ပတ်သက်ပြီးတော့သိပြရခင်ဗျာ။ဟုတ်ပါပါ။သူက music and politics ဆိုတော့အဲ့အချင်းပရိုဂရမ်တစ်ခုပေါ့နော်အနုပညာဖလှယ်ကြမဲ့ပညာဟိုဖြောပြပွဲလေးတစ်ခုပါတကဘာလုံးကအနုပညာရှင်တွေ၃၀ကျော်လာမယ်လို့ကြားသိရပါခင်ဗျာဟုတ်ဟုတ်ကဲ့အဲ့ဒီမှာဒီမြန်မာပြည်ကနေပြီးတော့ဒါဟိုကိုသားစုရွေးချယ်လိုက်တာပေါ့ဗျာအဲ့လိုပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့သူတို့ဘယ်လိုရွေးချယ်တာလဲခင်ဗျာရွေးချယ်တဲ့အခါမှာဒီတကဘာလုံးကလူငယ်အယောက် 30ကျော်ရွေးချယ်တယ်ဆိုတော့သူတို့ရွေးချယ်တဲ့ ပြောခဲ့တယ်ပြီးတော့သူတို့တွေ့ရတာကတော့ဒီ New York Times ရဲ့ Guardian ရဲ့ပြီးတော့တခြား website တွေကနေတွေ့ပြီးတော့ကျွန်တော်ဖိတ်တာပါမနေ့ကတည်းကဖိတ်တာပါမနေ့ကမသွားနိုင်တဲ့တော့ကြောင့်ဒီနေ့မှသွားရတာပါသူတို့ကဒါနှစ်တိုင်းလောက်တာပေါ့နော်ဟုတ်ကဲ့နှစ်တိုင်းလောက်ပါ Vienna မြို့မှာနှစ်တိုင်းလောက်တဲ့ပွဲလေးတစ်ခုပါဟုတ်ကဲ့ဒီကျင်းပတဲ့ခါမှာသူဘယ်နေ့ကျင်းပါမှာလဲခင်ဗျအဲတရနေ့ကနေ၈ရက်နေ့ပါကျွန်တော် season က 6ရက်နေ့ဖြစ်ပါလိမ့်မယ်ဟုတ်ကဲ့အဲ့ဒီမှာအဲ့ပွဲကိုတက်တဲ့ခါမှာကိုသားစုအနေနဲ့ဟိုဘယ်လို performance ပေါ့နော်ဟိုဒီလောက်သွားဖို့အစီအစဉ်ရှိလိုက်ခင်ဗျပထမကကျွန်တော်ဒီမြန်မာပြည်ကဒန်ဆာကိုခေါ်သွားဖို့ပါဒါပေမဲ့ဟိုကျွန်တော်လည်းအလုပ်အဲ့ဒီမှာတကြံအတွင်းမှာအရန်ရှုပ်သွားတော့ကြောင့်မလို့သူတို့ Sia di Swedish ka Sweden nga akapwe de pwe na chano chei ba de ai akapwe ya di chano di MTV Europe akapwe Europe pwe de ma le ka ne apwe de pwe bo name ji pwe de pwe phit de lo chang tu ne chano twae pi yo so me ka me bo tu ga raw chano ye di pho chin ne chano ne tachin lou lo ya pi yo tai tha me lo pyo ba de hoke naw tacha hu tachin ban na bo law hu phyo pi wo shi le ka ajan myan ga raw chano le bout tha tha ba de dame ai pwe chei ma ma that hni pi yo ကျွန်တော် ရောက်သွား တော့ မှ ထပ် ပြီးတော့ stage နဲ့ ညှိ ပြီးတော့ ဘလို့ လုပ် မယ်ဆို အသေးစိတ် ပေါ့ နှစ် ပုတ် ကနေ 4 ပုတ် ဖြစ် သွား နိုင် မှာ ဟုတ် ကဲ့ ဒီ အဲ့ ဒါ ဒီ အားလုံး က ကိုသားစု ထွက် ပြီးသား series က ညှိ ပြီးတော့ ဟို ရွေး ချယ် ထားတာ လား ခင်ဗျ ဟုတ် ကဲ့ အသစ် တွေ ပါ သေးလား ခင်ဗျ အသစ် မ ပါဘူး ကျွန်တော် ဒီ ထွက် တဲ့ ဟာ ဒီ ခုန က ပြောတဲ့ လှုပ် လို့ ရ ပြီ ရယ် ပြီး တဲ့ ခါမှာ ကျွန်တော် ဒီ ကိုကြီး ကျော် တို့ ဘာလို့ အကုန်လုံး ကျွန်တော် ပေါင် ထား ရောသမ ဘောင်ချို ဆို တဲ့ တခြင်း ရှိ တယ် အစား ဆုံး ပေါ့ နော် အဲ့ဒါ အဲ့ နှစ် ခု ကျွန်တော် ဖြော ပေးမှာ ဟုတ် ဟုတ် ကဲ့ ခင်ဗျ ဟိုက ကညှိ ပြီးတော့ ကိုသားစု တွေ တွဲဖက် ပြီးတော့ ဖြော ပြရဲ့ အဖွဲ့ အစည်း အနေနဲ့ ကော ဒီ ဂီတာ ဒီ အဖွဲ့ အနေနဲ့ ရော ကိုသားစု ရဲ့ တခြင်း တွေ နဲ့ သူတို့ ရင်းနှီးပြီးသားဖြစ်နေလားခင်ဗျဟုတ်သူတို့ကျွန်တော်ရဲ့ YouTube က file တွေပြထားပါတယ်ကျွန်တော်သူတို့အဲ့ရနေကြည့်ပြီးတော့အခုတည်းကအကတိုက်ပြီးပါတယ်သူတို့ဟုတ်ကဲ့ခင်ဗျဒီမြန်မာအဲ့ချိန်မှာဒီမြန်မာဂီတာနဲ့ပတ်သက်ပြီးတော့သူတို့ရဲ့ဒီဂီတာနဲ့မြန်မာဂီတာနဲ့ကိုသားစုတို့အခုမှာဟိုဖြော်ပြနေတဲ့ဒီမြန်မာဂီတာနဲ့ပတ်သက်ပြီးတော့သူတို့အမြင်ရောသူတို့ထုတ်ဖော်ပြောလာတာရှိလားခင်ဗျဘယ်လိုရှိလဲခင်ဗျ သူတို့ကဒီနှဲရေးပိုင်းနဲ့ဒီဟစ်ဟော့နဲ့တုံးတာပေါ့နော်အဲ့ဒါကိုသူတို့ကြိုက်ကြတယ်ကြိုက်တဲ့တကြောင်လည်းသူတို့ဒီဖိတ်တာပေါ့နော်ခုနကပြောဆို music ရဲ့ style လည်းသူတို့ကြိုက်တယ်ခုနကပြောဆိုဟိုဒီနိုင်ငံရေးနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုရှိရလဲကြိုက်တဲ့တကြောင်သူတို့ဖိတ်တာပါဒါဆိုအဲ့လိုမျိုးစိတ်ပေါ်မှာဖြောပြီးတဲ့အခါမှာဒါအခုဒီညီမဟိုကိုသားစုတို့တဲ့ဂီတာအဖွဲ့ရဲ့သူတို့အဖွဲ့ရဲ့ဒီစိတ်ပေါ်မှာတစ်ချိန်တည်းမှာပဲဒီအုပ်စုနှစ်စုတွဲပြီးတော့အဲ့လို ဖြောင်းဝေဖို့ပုံစံမျိုးရှိလားဘယ်လိုစီစဉ်ထားလဲခင်ဗျအခုသူတို့အင်တာနက်ကနေတင်ပေးပါလိမ့်မယ်အဲ့ဒါကိုကျွန်တော်ဖိုင်ရှယ်ရမယ်လို့ဖြစ်မှာပါအကျိုးထွေးထူးပြီးတော့တိတ်မရှိပါဘူးကိုကိုသားစုအခုဒီဥရောပခီးစဉ်ပေါ်သွားဖြောပြနာနဲ့ပတ်သက်ပြီးတော့ဒီပြည်သက်နေနဲ့ကြည့်နေတယ်ဆိုရင်ပြန်ကြည့်နေတယ်ဆိုလို့ရှိရင်ဘယ်ကနေသွားပြီးကြည့်လို့ရလဲခင်ဗျအဲကြည့်နေတယ်ဆိ
ပြောပါတယ်အဓိကအဖြစ်ကိုဆောင်တော့ပြောအီရန်ကလည်းလာမယ်အာဖဂန်နစ္စတန်လည်းလာမယ်စသဖြင့်တကမ္ဘာလုံးကအနုပညာရှင်တွေဆိုသူတို့တမ်းကြီးတွေမှာလည်းစင်စာတွေနဲ့ပတ်သက်အရန်တင်ကြခဲ့တဲ့ခါကြတော့ကျွန်တော်ဝင်မျှကြမယ်ပေါ့နော်ကျွန်တော်တမ်းကြီးကအခုဒီမိုကရေစီလမ်းကြောင်းကိုစတော့နေတဲ့ခါကြတော့ကျွန်တော်မှလွတ်လပ်မှုတွေရှိလာတဲ့ကြောင့်ကျွန်တော်ရဲ့လွတ်လပ်တဲ့စာသားအရင်တော့ပိတ